Exercise number 7 in a period of Mego Maro. Three brothers and three sisters are lining up to be photographed. Alors, d'abord, yabo de. Ako, nigo toyane, nima toyaga, da tansi bi yame. Dimasiaro mirara, how many arrangements are there to the season? Benaku yamelezubi, sharpi yam, chepare. Number 1 in there are three sisters standing together. ညီမ 3 ယောက်ကအတူတူကသူတို့ပူပြီးတော့နေမယ်။ကျန်တဲ့ဒီညီကို 3 ယောက်တော့ကိုလည်းဆရာတို့ဘာမှမပြောတာပါဘူး။အဲ့လိုအခြေအနေမှာ arrangement အနေနဲ့ဘယ်နှမျိုးရမလဲ? Number 2 အနေနဲ့ brothers and sisters are in alternating position. တလဲစီဖြစ်တဲ့အနေအထားနဲ့နေပြီးတော့စီရင်ရောဘယ်လိုမျိုး arrangement how many arrangement အစီအစဉ်ဘယ်နှခုရမလဲဆိုပြီးမေးတာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ပထမဆုံး number 1 ဆိုစဉ်းစားတဲ့အခါမှာ All sister as one bandes. Solo jenaga. The three sister ga aturuga tsu de ye biro dabon yai me. Chane tong yao di aku ni go tong yao da ba me biro de jao di sister tong yao da go xiao de yao de lu yu sa lai. De ku lu xiao yu sa lai. Da zun xiao lu da sister xiao tong yao bo. Tong yao xiao de ku lu yu sa lai me biro ma brothers tong yao. Ara tu ye ni lai ni xiao si de ka ma. စဉ်းစားတဲ့အခါမှာဒါ၄ရလို့ပဲယူဆတာမလို့ပထမတရားဆိုတော့4 ways ဒါသူကရပါပြီဆိုရင်ကျန်တာ သူတို့က 3 way 2 way 1 way အဲ့တော့ 4 3 2 1 ဆိုတော့ဒါ 4 factorial ဖြစ်မယ်ဒါသူ့ရဲ့ဒီ number arrangement အစုစုပေါင်းပေါ့အဲ့ဒီမှာမှဒီ sister 3 ရမှာပြန်ပြီးတော့ဆရာတို့ဒါ arrangement နေတဲ့သူတို့တွေ 3 ရပြန်လဲပြီး C ထဲစီမှာရမှာက သူ့ရဲ့ permutation နေနေက 3 way 2 way 1 way မလို့သူကအတီထဲမှာက 3 factorial ဆိုပြီးထက်ရှိအဲ့တော့သူတို့နှစ်ခုဆရာတို့ဒါ succession tax တွေဖြစ်တဲ့အတွက်ကြောင့် multiplication ပြင်ဆင်ရမြအောင်မှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ number arrangement ပထမဆုံးဒါ 4 ခုလို့ယူဆရဲစီမှာစီမှာက 4 way 3 way 2 ways 1 way ya 4 factorial ဒီမှာရှိတဲ့ညီမ 3 ယောက်ထပ်ပြီးတော့ဆရာတို့ permutation ရညီတဲ့စီတဲ့အခါမှာရတာက 3 factorial ways အဲ့တော့သူတို့နှစ်ခုဆရာတို့မျှလိုက်လို့ရှိရင်လိုချင်တဲ့ နီလာရေးတော့အနေနဲ့ဒါ 4 factorial ကို 3 factorial မျှတဲ့အခါမှာ 144 ဆိုပြီးတော့ဒါ number 1 ရဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ်။နံပါတ် 2 တော့ကဆရာတို့ဒီမှာဒီ brothers and sisters ကိုတလဲစီဖြစ်တဲ့ပုံစံနဲ့ဆရာတို့စီမယ်။အဲ့တော့စီတဲ့အခါမှာဒီမှာ diagram နဲ့ဆရာဒီမှာရေးပြလို့ရှိရင်အကဲရေးဆရာ sister ရင်လာရင်နောက်တော့က wine လာနောက်တော့ကကျတော့ sister brother လာမယ်ပြီးရင် sister brother ပေါ့ဟုတ်ပြီသူတို့ဆရာတို့နီလန်းတွေကိုစဉ်းစားတဲ့အခါမှာ sister တို့အရင်စဉ်းစားရင်ဒီမှာ 3 နေရာရှိတယ်။ 3 နေရာတော့ပထမတရားတော့ဆို 3 ways ဒုတိယတရားတော့ဆို 2 ways တတိယတရားတော့ဆို 1 ways ပြီးရင်ဆရာတို့ brother တို့ဆိုရင်လဲသူတို့ဆိုရင် 3 way 2 way 1 way အဲ့တော့ဆရာ 3 2 1 ဆိုလဲ 3 factorial ဆရာတို့နှစ်ခါရမယ်အဲ့တော့ 3 factorial နှစ်ခါဆိုတော့ တို့နှစ်ခုဆရာတို့မြောက်ဒါကဆရာ S sister ရှိရထားတယ်အကဲဆရာတို့ဒါ sister မဟုတ် brother ရှိရထားရင် BS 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 ပေါ့သူတို့ဆိုရင်လဲဆရာတို့ဘယ်လိုပဲရမလဲ brother တို့ဆိုရင်လဲ 3 way 2 way 1 way 3 factorial sister တို့လဲ 3 2 1 ဆိုတော့ 3 factorial ဒါ 3 factorial multiply by 3 factorial ပဲအဲ့တော့နှစ်ခုရတာမို့လို့ ဆရာတို့ဒီ 3 factorial multiply by 3 factorial ကို 2 နဲ့မျှလိုက်ရင် ဆိုလိုချင်တဲ့ number arrangement ကိုရမှာဖြစ်တယ်။ ဒါကြောင့်မို့ဆရာတို့ the number of ways equal to 2 into 3 factorial multiply by 3 factorial ဆိုတော့ရှင်းလိုက်ရင် 2 ရဲ့အဖြစ်အနေနဲ့ဆရာတို့ဒါ 72 ဆိုပြီးရမှာဖြစ်ပါတယ်။ဒီ 3 factorial တကူက 6 2က 6 ဆိုတော့ 36 2 နဲ့မျှတော့ 72 ရရှိမှာဖြစ်ပါတယ်။Exercise number 8 အနေနဲ့ပေးထားတဲ့မေးခွန်းမှာတော့ how many permutation of the letter H H E S A G O N hexagon အဲ့တော့ဒီစာလုံးတွေကိုဆရာတို့ permutation ရစီတဲ့အခါမှာဘယ်နှမျိုးရမလဲမေးတာဖြစ်ပါတယ် number 1 အနေနဲ့ three vowels are placed together သူမှာရှိတဲ့ vowels တရတွေကိုအတူတူက တရ 3 လုံးကိုအတူတူကစုပြီးထားပြီးတော့စီတဲ့အခါမှာဘယ်နှမျိုးရမလဲ vowels 3 လုံးကိုအတူတူကမထားဘဲနဲ့စီရင်ရောဘယ်နှမျိုးရမလဲ consonants and vowels do not appear alternately သူတို့ဆရာတလဲစီမဖြစ်တဲ့ပုံစံနဲ့စီရင်ရော permutation ရမျိုးစားအရေးအတွက်ဘယ်နှမျိုးရမလဲဆိုပြီးတော့
မိဂုံးတော့မို့မိတာတော့တွေ့ရမှာဖြစ်ပါတယ်ပရမဆိုလူရှင်းအနေနဲ့နံပါတ်1အတွက်ဘာဝဲစတောင်းလုံးအတူတူကစီဖို့အတွက်အရင်ဆုံးရှားတို့ဒီစာလုံး9လုံးကိုရှားတို့ဒါပါမီတီချင်းအရှိဘယ်လိုမျိုးရမလဲဆိုတာအရင်စဉ်းစားတဲ့အခါမှာသူတို့မှရှား reputation ထပ်သွားတာလည်းမရှိဘူးဒါဆိုရင်သူ့ရဲ့နီးလန်းနဲ့7654321 we are 7 factory ရဲ့ပဲရအဲ့တော့ရှင်းလိုက်သူ့ရဲ့တမိုးကဒါသူတဲ့ arrangement အနေနဲ့ဒီစာလုံး9လုံးရှား permutation ရစီတဲ့အခါမှာ5040 way ဆိုပြီးတော့ရရှိမှာဖြစ်ပြန်ဒါကတော့ဒီစာလုံးအားလုံးရှားတို့စီတဲ့ arrangement ရေးအတွက်အခုဆရာတို့စီမာကနံပါတ်1အနေနဲ့ကတော့ vowels ဆိုတဲ့တရ3လုံးကိုအတူတူကတစုတည်းထားပြီးစီမယ်။အဲ့တော့ vowel 3လုံးကဆရာတို့ fit ဖြစ်မှာပေါ့နော်။ e ရယ် a ရယ် o ရယ်ကဒါ3လုံးလုံးဆရာတို့ယူစားလိုက်မယ်။ဒါဆိုရင်ကျန်တာကဒါ1ဆိုရင်2 3 4 5အားလုံးစုစုပေါင်းစာ5လုံးရှိမယ်ဆိုပြီးဖြစ်အောင်ဒါ1 2 3 4 5အဲ့တော့သူရဲ့နီးလန်းနေတဲ့ဒီအားလုံးတဲ့ arrangement ဆိုရင် 5 4 3 2 1ရာ5 factory ရယ်အဲ့ဒီမှာ EA ကိုတော့ထပ်ပြီးဆရာ arrangement ထည့်ယူရင်3 2 1ဟာ3 factory ရပေါ့တတော်နှစ်ခုဆရာတို့မျှလိုက်လို့ရှိရင်ဘာပဲ၃လုံးကိုအတူတူကစီတဲ့အခါမှာရလာမယ် permutation အရေးအတွက်ကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ the number of arrangement ဒါအားလုံးအတွက် arrangement ဆိုရင်5 factory ရ5 4 3 2 1ဆရာတို့မျှအောင်မယ် 120 ဒီ EA ကိုဆိုတဲ့ဘာပဲ၃လုံးရဲ့ arrangement 3 vowel commute in 3 factory ways အဲဒါကြောင့်မို့ဆရာလိုချင်တဲ့ require permutations ကိုလိုချင်ရင်သူတို့နှစ်ခုဆရာတို့မျှောက်လိုက်ရင်လိုချင်တဲ့အဖြေရအောင်ဖြစ်ပါတယ်။ 3 factorial 6ရမယ်။ 120 နဲ့မျှလာလို့ရှိရင်တော့ 720 ဆိုပြီးတော့ပထမဆုံးဆရာနံပါတ် 1 solution ကိုရရှိမှာဖြစ်ပါတယ်။နံပါတ်2အနေနဲ့က vowel 3လုံး3လုံးကိုအတူတူဟာမထားဘဲနဲ့စီတဲ့အခါမှာ permutations အရေးတော်ဘယ်နှခုရမလဲလို့မေးထားတာဖြစ်ပါတယ်။အဲ့တော့ဆရာတို့ကဒါ exclusion principle ရသူရဲ့ to the arrangement ကနေပြီးတော့ဘာပဲ၃လုံးစီထားတဲ့ဟာကိုနှုတ်လိုက်လို့ရှိရင်ဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်။ဒါကိုဆရာတို့နောက်ဆက်မိနာမှာဆက်လက်လေ့လာကြည့်မှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ဒါနံပါတ် 2 အတွက်ဆရာတို့စဉ်းစားတဲ့အခါမှာသူရဲ့7 letter အတွက် to the arrangement ဆရာတို့ရှားလာတာ5040ရှိတယ်။အဲ့တော့လိုချင်တဲ့နံပါတ်2အတွက် 3 vowels are not placed together the number of permutations ကိုလိုချင်ရင်သူရဲ့ total arrangement တွေကနေပြီးတော့နံပါတ် A မှာရခဲ့တဲ့ဒါ 3 vowel တွေကိုအတူတူကစီတဲ့အခါမှာရတယ် permutation အရေးအတွက်ကိုနှုတ်လိုက်လို့ရှိရင်သူ့အဖြေရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ 4320 ဆိုပြီးတော့ရမှာပဲဖြစ်ပါတယ်။နံပါတ်3ကတော့ consonant ဆိုတဲ့ B အက္ခရာတွေနဲ့ vowel တွေကိုအတူတူကတလဲစီမဖြစ်ပဲနဲ့စီရမှာဒါဆိုရင်ဆရာတို့တလဲစီဖြစ်တဲ့အနေနဲ့အရင်စီကြည့်မယ်။အာပြီးတော့မှဆရာတို့ကသူရဲ့တူတဲ့ arrangement တွေကနှုတ်လိုက်လို့ရှိရင်ဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာတို့ကနံပါတ်3အတွက်စဉ်းစားတဲ့အခါမှာဒီမှာဆရာတို့လို decimal ခန္ဓာတွေက consonant ရှိမဲ့နေရာကိုဒါစီလို့ဆရာကြီးလိုက်မယ်ဆိုပါစို့။ဒါဆို consonant ဆိုတဲ့ဒီ b အက္ခရာတော့ကဆရာ4လုံးကျန်တယ်။တူတဲ့ဆိုဆရာ4နေရာရှိတာမို့လို့4321ရ4 factorial ပေါ့။ဘာဝဲအတွက်က3 factory ရဲ့အဲ့တော့သူတို့နှစ်ခုဆရာတို့ဒါမျှလိုက်ရင်သူရဲ့ဒါတလဲစီစီတဲ့အခါမှာရလာမယ် permutation ရေးတော့ရမှာဖြစ်တယ်လိုချင်တာကတလဲစီမဟုတ်တဲ့ permutation ရေးတော့လိုချင်တာမို့လို့ to the arrangement တဲ့ကနှုတ်လိုက်လို့ရှိရင်ဆရာတို့လိုချင်တဲ့ permutation ရေးတော့ကိုရရှိမှာဖြစ်ပါတယ်အဲ့တော့ four consonants can be arranged at four places ဒါကြောင့်မို့ in four factorial ways three vowels can be arrangedat three places in three factorial ways အဲ့တော့ဒါဆိုရင်ဒါ alternate တလဲစီစီတဲ့အခါမှာရမယ် number arrangement ကိုလိုချင်သူတို့နှစ်ခုဆရာတို့မျှအောင်မယ်အဲ့တော့မျှလိုက်တဲ့အခါမှာ144ရလိုချင်တာတလဲစီဖြစ်တဲ့ arrangement ကိုလိုချင်တာမဟုတ်တလဲစီမပေါ်ရမယ့် arrangement ကိုလိုချင်တာမဟုတ်လို့ total arrangement တွေကနှုတ်လိုက်လို့ရှိရင်တော့5040တွေကနေပြီး144နှုတ်လိုက်ရင် 4000အင်ဒရာ96ဆိုတဲ့ဆရာလိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ် exercise number 9အနေနဲ့ပေးထားတဲ့မေးခွန်းမှာတော့ find the number of permutations of the letters of the word penguin in such a way that there are exactly 3 letters between two ends အဲ့တော့ဒီစာလုံးမှာ
N နှလုံးရှိတယ်အဲ့ဒီ N နှလုံးရဲ့ကြားမှာ exactly 3 letters စာလုံးရေး3လုံးတိတိကျထားပြီးတော့စီတဲ့အခါမှာသူရဲ့ permutation အရေးအတွက်ဘယ်နှမျိုးရမလဲလို့မေးရတာဖြစ်ပါတယ်ဒါတော့ဆရာတို့ solution အနေနဲ့စဉ်းစားတဲ့အခါမှာသူ့ဆရာတို့စီတဲ့အခါမှာပုံစံ3မျိုးရအဲ့တော့ N နှလုံးဆရာတို့ထားမယ်သူ့ရဲ့အလယ်မှာဒါ3လုံးဖြစ်အောင်စီတဲ့နေပထမတစ်ခါအနလုံးရဲ့အလယ်မှာ၃လုံးထားမယ်ဒါဆိုရင်ရှာတော့နောက်ထပ်၂လုံးကျန်မယ်စုစုပေါင်းသူက၇လုံးရှိမှာ哦နောက်တစ်ခုဘေးအရှိန်အောင်မှာရှာ၃လုံးစီချန်ပြီးတော့အနလုံးထားပြီးအလယ်မှာ၃လုံးထားမယ်နောက်တော့အရှိန်မှာ၄လုံးထားပြီးတော့အနလုံးရှာတော့ဂျားမှာကျန်တဲ့၃လုံးထားပြီးတော့စီမယ်ဒါလိုပုံစံ၃မျိုးရအဲ့တော့တစ်မျိုးချင်းစီတာကိုစဉ်းစားတဲ့အခါမှာအန်တော့ကရှာတော့ fit ဖြစ်နေပြီသားမလို့စဉ်းစားကြမလို့ကျန်တဲ့ဒီကျေပြတာတဲ့၅နေရာတော့စဉ်းစားတဲ့အခါမှာသူရဲ့ permutation ကိုစဉ်းစားတဲ့အခါမှာတော့5 4 3 2 1ဆရာဒါ5 for 3 ရရအဲ့တော့ဒီလို5 for 3 ရဆရာတော့3မျိုးရတော့3နဲ့မျှလိုက်လို့ရှိရင်ဆရာလို့ရှင်တဲ့ number of permutations အရေးတော့ကိုရရှိမှာပဲဖြစ်ပါတယ်အဲ့တော့ in which အဲ့ဒီမှာ5 letters ဖြစ်တဲ့ 1b 1e 1g 1u 1i အတွက်ဒါ 2n ဆိုတဲ့ဒီစာလုံး n နှလုံးမပေါ့အဲ့ဒီတော့ဆိုရင်ဆရာတော့သူ့ဆရာတော့ပုံမှန်ထည့်မယ်star position ဆိုတဲ့နေရာမှာဒီကနန်းတွေကိုထည့်ထည့်တော့သူ့ရဲ့အဖြေကဘလိုက်ရမလဲဆိုရင်တော့5 factorial ရအောင်အဲ့တော့ for each search for ပုံစံတစ်ခုဂျင်းစီတော့ဆိုရင် the number of ways to put 5 letter in star position is 5 factorial ဒါလို့ပုံစံ3မျိုးရှိတာမို့လို့သူလိုချင်တဲ့ required number of permutations ကိုလိုချင်3နဲ့မျှလိုက်ရင်လိုချင်တဲ့အဖြေရရှိမှာဖြစ်ပါတယ်အဲ့တော့မျှလိုက်တဲ့အခါမှာတော့သူ့အဖြေအနေနဲ့360ဆိုပြီးရမှာပဲဖြစ်ပါတယ် question number 10နေနဲ့ပေးထားတဲ့မေးခွန်းမှာတော့ find the number of permutations of the letters of the word strelless s t r e l l s s l e s s ပေါ့အဲဒီမှာအားလုံး letters နေနဲ့အားလုံး1 2 3 4 5 6 7 8 9 10 10လုံးရှိတယ်ဒီမှာဆရာတို့သူရဲ့ကန့်သတ်ချက်နေနဲ့ပေးထားတာက there are exactly 5 letters between number 1နေနဲ့ e နှလုံးရဲ့ကြားမှာစာလုံးရင်၅လုံးတီးတီးကျကျထားပြီးတော့စီတဲ့အခါမှာ permutation ရေးအတွက်ဘယ်နှခုရသလဲ။နံပါတ်2အနေနဲ့ကကြတော့ S နှလုံးရဲ့ကြားမှာစာလုံး၅လုံးအတိအကျထားပြီးတော့ permutation အရေးအတွက်ဘယ်နှခုရလဲဆိုပြီးမေးခွန်းနှစ်ပုတ်မေးရတာပဲဖြစ်ပါတယ်။ပထမဆရာတို့နံပါတ်1အတွက် E နှလုံးရဲ့ကြားမှာဆရာတို့ဒါစာလုံး၅လုံးအတိအကျထားပြီးစီရင်ဘယ်နှမျိုးရလဲစဉ်းစားအောင်ဖြစ်ပါတယ်။စဉ်းစားတဲ့အခါမှာသူရဲ့ပုံစံဆရာ4မျိုးရမယ်။ပထမတစ်ခါအီးရရှိမှာဆရာတို့စာလုံးတစ်လုံးမှမထားဘူးအဲဂျားမှာဆရာတို့ပန်းစလုံးထားမယ်၅လုံးအဲဒါဆိုရင်ဤနှလုံးနဲ့ပါလာ9လုံးရှိပြီပြီးတော့ကျန်တဲ့3လုံးရေးမယ်နောက်တော့ကအီးရရှိမှာစာလုံးတစ်လုံးထားမယ်ဂျားမှာ၅လုံးဤပါဝင်ဆိုဆရာတို့9လုံးအာဤပါဝင်ဆိုဆရာတို့ဒါအာဆို8လုံးဖြစ်ရမယ်အဲတော့နောက်2လုံးဆရာတို့ထက်ချနောက်တော့ကအီးရှိမှာ2လုံးထားမယ်ဒါဆိုရင်ဆရာတို့ဂျားမှာ၅လုံးဆိုရင်ဒါအရှိကဒီမှာဆိုရင် e ပါပါရင်3လုံး5လုံး8လုံး e ပါတော့9လုံးအဲ့တော့ကျန်တဲ့နောက်တစ်လုံးနောက်တော့ e ရှိမှာ3လုံးထားမယ်အဲ့တော့ e နှလုံးပါရင်5လုံးအလယ်မှာ5လုံးဆိုစုစုပေါင်း10လုံးဆိုပြီးဆရာတို့ဒါ e ရှိမှာတစ်ခုမှမထားပဲရေးတယ်ဒါ3လုံးထားတယ်2လုံးထားတယ်3လုံးထားတယ်ဆရာတို့4လုံးထားရင်တော့ဆရာတို့ဒါဂျားမှာ5လုံးပြည့်လို့မရတော့တာမို့လို့မရပါဘူးဒါကြောင့်မို့ဆရာတို့စုစုပေါင်းအားလုံးပုံစံ4မျိုးရှိမှာဖြစ်ပါအဲ့တော့ဒီ၄မျိုးရဆရာတို့ e အတွက်ကတော့စဉ်းစားကြမလို့ permutation လုပ်တဲ့အခါမှာဒီ star position အတွက်ဆိုရင် 1 2 3 4 5 6 7 8မို့လို့ဒါက8 factorial ပေါ့သူရဲ့စုစုပေါင်းဒီမှာဆရာတို့သိရမှာက8 factorial အပြင်သူ့မှာရှိတဲ့ letter တွေက repetition ဖြစ်နေတာဖြစ်တယ်ဘသူက repetition ဖြစ်လို့ဆိုရင် s က1 2 3 4 5 5လုံးတော့ရှိတာမို့လို့ဒီ repetition ဖြစ်နေတဲ့ letter ရဲ့ factorial နဲ့ပြန်ပြီးတော့စားပြီးအောင်ဖြစ်ပါတယ်။ဒါကြောင့်မို့လို့ in which ဒီမှာဆိုရင် star position ညမှာ8 letter ရှိမယ်။အဲ့ဒီမှာ s က5လုံးရှိတယ်။ကျန်တာတွေက3လုံးစီပဲရှိတယ်။ဒါ 2e ဆိုတဲ့ e နှလုံးကလွဲပြီးတော့အဲ့ဒါတွေကိုဆရာ star position မှာထည့်ရမယ်။အဲ့တော့ဒီ star position မှာရှိတဲ့ဒီကနန်းတွေရဲ့ number of ways ကိုလွတ်ခြင်းလို့ရှိရင်သူ့ရဲ့ star position စုစုပေါင်းက8 factorial repetition ဖြစ်နေတဲ့ s ဆိုတဲ့စကလုံးက5လုံးရှိတော့မို့လို့5 factorial နဲ့စားလိုက်ရင်ဒါသူ့ရဲ့အဖြေရအောင်ဖြစ်တယ်။ဒီမှာပုံစံက4မျိုးရှိတော့မို့လို့4နဲ့မျှလိုက်လို့ရှိရင်ရှားလို့ရှိရင် the required number of permutation is 4 into
8 factorial ပိုင်း5 factorial ဆိုပြီးရှင်းရမှာဖြစ်တယ်အဲ့တော့8 factorial ဆရာတို့ဖြတ်ရင် 87 5 factorial ပြောင်းလိုက်မယ်အဲ့တော့ကြည်တယ်အဲ့တော့4ရဲ့8ရဲ့7ရဲ့10ရဲ့မြှောက်လိုက်ရင်တော့1344ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဒါကတော့နံပါတ်1အနေနဲ့ဤနှလုံးရဲ့ကြားမှာစာလုံး၅လုံးအတိအကျထားပြီးတော့ permutation လုပ်တဲ့အခါမှာရလာမယ့်အရေးအတွက်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဆရာတို့ကနံပါတ်2ကိုဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ question နံပါတ်1ရဲ့ဒုတိယပုံအနေနဲ့ s နှလုံးရဲ့ကြားမှာစာလုံး၅လုံးအတိအကျထားပြီးစီရင် permutation အရေးအတွက်ဘယ်နှခုရလဲဆိုတာကိုရှားမှာဖြစ်ပါတယ်။ဒါကြောင့်မို့ solution အနေနဲ့အရင်ဦးဆုံးသူ့ဆက်ဆရာပုံစံခဏကလိုပဲလေးမျိုးရမယ်။ S အရှိမှာတစ်လုံးအမထားပဲစီမယ်။နောက်တော့ကတစ်လုံးထားပြီးစီမယ်။နှလုံးထားပြီးစီမယ်။သုံးလုံးထားပြီးစီမယ်ဆိုပြီးပုံစံလေးမျိုးရ။အဲ့တော့ဒီ S နှစ်ခုတော့က fit မို့လို့စဉ်းစားကြမလို့ပဲနဲ့ star position ဒီမှာလဲဆရာတို့ရှစ်လုံးကြံ။အဲ့တော့8 factorial ပေါ့။ပြီးရင်သူ့မှာ repeated ဖြစ်တဲ့ letter တွေရှိတယ်ဒီမှာ s နှလုံးပြီးသွားပြီဆိုတော့ကျန်တာ3လုံးကျန်ပါပေါ့အဲ့တော့3 factorial ရယ်နောက်တော့ e နှလုံး e ရလည်းနှလုံးရှိတော့မလို့2 factorial ဒါဆိုရင်ဒါဒီပုံစံတစ်ခုချင်းစီရဲ့နံပါတ်တော့ဝေးဆရာမယ်အဲ့တော့ပုံစံ4မျိုးရှိတော့4နဲ့မျှလိုက်ရင်ဆရာလို့ကျင်တယ်နံပါတ်တော့ permutations ကိုရရှိမှာပဲဖြစ်ပါတယ်ဒါကြောင့်မို့ in which ဒီမှာ h letter ဖြစ်တဲ့ဒီ s နှလုံးမဟုတ်တဲ့စာလုံး h letter မှာ 1d 1r 2s 1l and remaining 3s ဒါ 2s မဟုတ်တဲ့တခြားစာလုံးရှိလောက်ပေါ့အဲ့ဒါတွေကို star position မှာဆရာတို့ထည့်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီပုံစံတစ်ခုချင်းစီအတွက် star position မှာရှိတဲ့ဒီ8 letter အတွက်ထည့်လို့ရမှာနီလောင်စဉ်းစားတဲ့အခါမှာ star position စုစုပေါင်းက8 factorial အောက်မှာက e နှလုံးမို့လို့2 factorial ကျန်တဲ့ s တော်လုံးမို့လို့3 factorial နဲ့စားလိုက်လို့ရှိရင်သူရဲ့ number of ways ကိုရမယ်အဲ့တော့ပုံစံက4မျိုးရှိတာမို့လို့4နဲ့မျှလိုက်လို့ရှိရင်တော့ဆရာတို့ဒီမှာ87543 factorial ဆရာတို့ကြည့်မယ်ပြီးကျန်တာတွေကိုခြေပြီးရှင်းလိုက်ရင်ဆရာတို့ဖြည့်နေနဲ့ဘယ်လောက်ရမလဲဆိုရင်တော့ 30,440 ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဒါလည်းဆရာအရင်ကသင်ခန်းစာတွေလိုပဲကယ်ကူလေတာမှာနှိပ်ပြီးတွက်ကြည့်လို့ရှိရင်လည်းဆရာတို့လိုချင်တဲ့အဖြစ်ကိုရရှိမှာပဲဖြစ်ပါတယ်